င်ငံချင်းတို့အားလုံးမင်္ဂလာပါ Animas Anime ကနေပြန်ကြိုတိုက်ပါရယ်ခုနှစ်နဲ့ဆက်ပေးမယ့် Anime ကတော့ Premier League ရဲ့ Episode 10အထိပဲဖြစ်ပါရယ်ဒီနားမှာစားစရာမှားလို့ရတဲ့ဆိုင်ရှိလားဘာလို့လဲပွဲခတ်မလို့ပေါ့ကွာဦးမေမီယာတို့လည်း share လိုက်ကြပြီဒီလိုချင်းနေမျိုးမှတော့စားနိုင်သေးတာပဲဒီဘက်ကဘာလဲဟာရပ်ပြစ်ထားတဲ့လူနဲ့ဘာလို့အတူစားနိုင်တာလဲငါသာဆိုရင်အဲ့လိုလုပ်နိုင်မှာမဟုတ်ဘူးဘာဖြစ်လို့လဲထူခါမဲမစားဘူးလားတောက်မှန်ပါရယ်ဒီတစ်ခေါက်ရံပွဲကငါရဲ့အဖြစ်ကြောင့်ပါငါကြောင့်လည်းပါတယ်ထူခါမဲဘလို့ထင်လဲဆက်ကူတာမင်းမဲဆုံးဖြတ်ပါဘလို့ဖြစ်ပဲဖြစ်ဖြစ်ခံယူပါမယ်။ရှက်ကျန်းတဲ့ကောင်ဖြစ်အောင်လို့ပေါ်တော်တွေထပ်မလုံနဲ့။ကြားလား။အေးဂတိပေးတယ်။ဟုတ်ပြီ။အဲ့ဒါဆိုရင်ကိစ္စပြီးပြီနော်။ဘူမြင့်ကျော်ပဲဟ။ကောင်းလိုက်တာ။ထိတ်ဆုံးနေရကိုရောက်နေတာတော့မှဘာလို့အလောက်တော့ပြောင်းနေရတာလဲ။ငါကစားရတာကိုကြိုက်တယ်လေ။အခုလိုမျိုးအတူတူစားရတဲ့အချိန်ကအရာအလုံးတက်ပျော်ဖို့ကောင်းတယ်။အဲ့ဒါကြောင့်ငါပြောင်းနေတာပဲ။ဒါကလည်းထိတ်ဆုံးရောက်နေတာနဲ့မဆိုင်ဘူး။ငါလည်းအရင်ကအရန်ပျော်ခဲ့ဘူးတယ်။တခြားလူတွေပျော်နေရင်ငါလည်းပျော်နေခဲ့တယ်။အဲ့ဒါကိုမသိဘဲနဲ့ထိတ်ဆုံးကိုရောက်ရင်ပျော်ရွှင်နေလိမ့်မယ်လို့ထင်ခဲ့မိတယ်။ဘာလို့မသိခဲ့တာလဲကွာလေကိုကျေတူးတင်တယ်လို့မပြောကြဘူးလေမင်းလည်းတတိလက်လို့ဖြစ်ခဲ့ပေမဲ့ပျော်ခဲ့ရတာပဲပြန်ပြီးတတိထမိသွားလို့ဝမ်းသာပါတယ်မင်းရောဘာလို့ထိတ်ဆုံးနေရကိုယူခဲ့တာလဲဒီမျိုးထွက်ငါလို့ပြင်နိုင်မယ့်အရာတွေကိုစဉ်းစားလိုက်တာကဖူရင်းရဲ့ထိတ်ဆုံးကိုရောက်ဖို့ဖြစ်လာတာပဲထိတ်ဆုံးနေရဆိုတာကတယောက်တည်းနဲ့မရနိုင်ဘူးလေငါတို့ဖြစ်လာအောင်လို့အားလုံးကကူညီပေးခဲ့ကြလို့ပဲအဲ့တော့ငါရဲ့ဆန္ဒတွေကအလုံးအတွက်လုံးနားလည်လာတယ်ဒါကြောင့်ငါဘယ်တော့မှမရှုံးနိုင်ဘူးမင်းကအားလုံးကိုတဲပိုးထားတာပဲအဲ့ဒါကြောင့်ငါရဲ့လက်သီးတွေကပေါ့နေတာပေါ့ညနေရောက်တော့ဦးမမီယာတို့လည်းချူဂျီတို့ကိုနှုတ်ဆက်ပြီးပြန်လာခဲ့တယ်ထိုင်ဆောင်နေတဲ့ဆာဆာကီလည်းပြေးလာပြီးပြီးသွားပြီကောင်လေးတကယ်ကိုကျေးဇူးတင်ပါတယ်ကုတူဟာရဲ့ဆိုင်ကိုဝင်လိုက်ကြကချစ်ကိုကြီးပြန်လာပြီးကုတူဟာရေတော်စမ်းပါအလုံးစီမြင်ကြရဲ့လားအေးဂျင်လာဂျီလာဆာကူရာကပြန်တော့မယ်နေပါအောင်ဟအမတ်တရားနေပဲပွဲခံရမှာပေါ့ဟစပယ်ရှယ်ကော်ဖီလေးလုပ်ပါအောင်ကုတူဟာမင်းကရန်ဖြစ်ချိန်မှာတောင်စကားကောင်းကောင်းပြောနိုင်ခဲ့တယ်လေဒါကြောင့်ဒီနေ့ကစကားပြောမဲ့နေပဲဘာကြီးလဲဟပေါ်လိုက်တာလာပါစကားပြောကြစို့တူကမဲနဲ့စကားပြောခဲ့တာကဘလို့လဲသူရဲ့လက်တီးကနဲ့စကားတန်ကိုမချခဲ့ရဘူးလေဟုတ်လားဟာတပဲကွာလက်တီးဆိုတာဘာသာစကားပဲလို့ပြောခဲ့တာကလူတယောက်ရဲ့အတွေ့အကြုံကိုနားလည်ဖို့နီးလန်းလို့ပြောတာလက်တီးဆိုတာကဘာသာစကားတွေထက်ရှေ့ကြတယ်လေဘလို့ရှေ့ကြတာလဲအချစ်နဲ့အမုန်းလို့ပေါ့စင်ကုန်ပြီးဟအစိမ့်မှုတ်လိုက်တယ်လို့ပဲနော်တူကမဲကိုသဘောကျသွားတယ်မလားအဲ့ဒါကြောင့်ချူကြီးကိုထထုတ်ပလို့လိုက်တာလေအဲ့တော့ဘာဖြစ်လဲဒီမျိုးကိုလူတယောက်လာတော့မယ်လို့ကြာတော့ဘလို့လူဖြစ်လာမလဲဆိုပြီးတွေးနေခဲ့တာတကယ်တော့မင်းကလူကောင်းတယောက်ပဲဒီမျိုးကိုအဲ့လိုလူကြောက်လာတာဆိုတော့ပျော်တာပေါ့ကွာဘာလို့လူတယောက်ကိုလွယ်လွယ်နဲ့လက်ခံလိုက်တာလဲငါကမင်းကိုဖြုတ်ချပြီးထိဆုံးနေရကိုယူဖို့ကြောက်လာတာကွာဒါပေမဲ့ထိဆုံးနေရကိုယူဖို့အတွက်ဆိုရင်တခြားလူတွေလုံနေတဲ့ပုံပဲတခြားလူတွေကိုလက်မခံတတ်တဲ့ငါအတွက်တော့ထိဆုံးဆိုတာကမရှိတော့ဘူးလက်တီနဲ့စကားပြောနိုင်တဲ့အချင်းကိုသိလားမင်းနဲ့ချင်းဆိုင်ထိုင်ပြီးချင်းချင်းသိနေရမယ်မင်းကအဲ့ဒါကိုလုံနိုင်ခဲ့တယ်ဒါကြောင့်တူကမင်းနဲ့စကားပြောနိုင်ခဲ့တာပေါ့ရှင်းသမျှလူတွေကိုလက်ခံစကားပြောဖို့မဟုတ်ဘူးဒါပေမဲ့မင်းလက်ခံချင်ရင်တော့မင်းနဲ့ချင်းဆိုင်မှာရမယ်အဲ့လိုသာလုံနိုင်ရင်မင်းပြစ်ချင်တာဖြစ်လာလိမ့်မယ်အကယ်၍ငါသာထိဆုံးကိုယူသွားခဲ့ရင်မင်းရှုံသွားပြီပေါ့အေးပေါ့အဲ့တဘောပဲစုကိရှိတာလဲခုံနဲ့ပောက်ပို့လုပ်လိုက်တော့လာလေခြားကြတာပေါ့နင်တို့ဘာဖြစ်နေတာလဲရံဖြစ်ချင်ရင်စံပြမှာဖြစ်ကြအဆုံးနည်းချက်ရှိပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်